တော့မိမိရဲ့စိုင်ရဲ့ဝင်ဝင်ကိုလည်းတိုးပေါင်းအောင်လုပ်လို့ရတယ်လုပ်ငန်းရှင်တွေဘက်အတွက်ဆိုလို့ရှိရင်လည်းခေါင်းကိုက်တက်တာပြီးတော့ network ပို့ပြီးတော့ရသွားမယ် customer ပို့ပြီးရနိုင်တဲ့စနစ်တစ်ခုဖြစ်ပါတယ်ဗျကျွန်တော်ဆိုလို့ရှိရင် hotel ဆိုင်အဓိကဘာရှာလဲဆိုတော့ hotel မှာအသင်းလို့ရလားဒါဟုတ်အရေးရှာအားလုံးပဲမင်္ဂလာပါကျွန်တော်အခုရောက်နေတဲ့နေရာကတော့ Riot တောင်ကြီး Hotel မှာပဲရောက်နေတာဖြစ်ပါတယ်။ဘာလာလောက်တာလဲလို့မေး EV နဲ့ Riot တောင်ကြီး Hotel နဲ့ပူးပေါင်းပြီးတော့တောင်ကြီးမြို့မှာပထမအဦးဆုံး DC Charger ဖွင့်ပွဲကိုလာတာပဲဖြစ်ပါတယ်။ကျွန်တော်လေးမိုးရေထဲမှာအားသွင်းတာများလို့လားမသိဘူး။ Charging Station ဖွင့်ပွဲကိုမိုးရေထဲမှာပါရိုက်နေရပြီ။သွားမယ်။လက်စစ်ကားတိုင်းအတွက် EV နဲ့ပါပဲဗျာကျွန်တော်တို့လွန်ခဲ့တဲ့တစ်နှစ်ဒီအချိန်လောက်ကပဲတောင်ကြီးကိုလာခဲ့တဲ့အချိန်တော့အရန်နေဒုက္ခရောက်ခဲ့တာမှာ charger ဘယ်နှအားသွင်းမှမသိဘူး AC လည်းဘယ်နှမှမသိဘူး DC ဆိုတာအဝေးနော် AC တောင်မှမှာအဲ့ကောက်ကိုပါတဲ့ကျိုးနဲ့အားပေးမှုတောင်မှ socket တွေယူလာရတာအခြေအနေကအဲ့ဒီအခြေအနေရကနေပြီးအခုတစ်နှစ်ကြာတဲ့အချိန်မှာတောင်ကြီးမြို့မှာ DC charger station ကိုအအောင်မြင်မြင်နဲ့ဖွင့်နိုင်ခဲ့ပြီ 24/7 self charge နဲ့အားသွင်းလို့ရတယ်ဘာဝင်နှမ်းမှမလို့ကောက်က EV နဲ့ application လေးရှိတယ်ဆိုလို့ရှိရင်ကားထိုးလိုက်မယ် charging head လေးတက်လိုက်မယ် scan လေးဖတ်လိုက်လို့ရှိရင်အားပြလို့ရတယ်။ကဲဘလောက်တောင်အစီအပြေသွားပြီလဲ။အဲ့တော့အခုလိုမျိုး EV နဲ့ပူးပေါင်းပြီးတော့မဟိုတယ်တွေစားတောက်ဆိုင်တွေအနေနဲ့ဆက်သွယ်ပြီးတော့ charging station တွေတက်မယ်ဆိုလို့ရှိရင်အလွယ်တကူတက်လို့ရတယ်။တော့မိမိရဲ့ဆိုင်ရဲ့ဝင်ဝင်ကိုလည်းတိုးပေါင်းအောင်လုပ်လို့ရတယ်။ဘာလို့လဲဆိုတော့ဗျာဒီမှာ EV ကစီးရဲ့လူတွေအနေနဲ့ထားပါကျွန်တော်ဆိုလို့ရှိရင် hotel ဆိုင်အဓိကဘာရှာလဲဆိုတော့ hotel မှာအားသွင်းလို့ရလား။ဒါဟုတ်အရေးရှာ။ဘာလို့မဟုတ်ရင်တီးတိုင်သွားသွင်းနေရမှာလေ။ hotel မှာသွင်းလာလေ hotel ရောက်ပြီးအားလေးသွင်းလာလိုက်ဝင်အိတ်နေလိုက်လို့ရတယ်မနေ့ကျရင်အပြည့်လောက်အောင်ဆင်ပြေသွားပြီအဲ့တော့ပို့ပြီးတော့အလုပ်ငယ်ခွင်လန်းပို့ပြီးတော့ရနိုင်တယ်စားတော့ဆိုင်ဆိုလည်းထုံရင်းလကောင်းပဲအော်ဒီစားတာချင်းကအတူတူပဲဒီဆိုင်မှာစားကောင်းလို့လာစားတာမှန်တယ်ဒါပေမဲ့အားလေးပါသွင်းလို့ရတယ်ဆိုလို့ရှိရင်ပို့ကောင်းတာပေါ့ကျွန်တော်စားနေတယ်တနင်္လာအားသွင်းလာလိုက်ရင်ဆိုင်နေနေဆိုလို့ရှိရင်လည်းဒါတနင်္လာလောက်အားသွင်းကပတ်စံရမယ်စားတဲ့အနေနဲ့လည်း profit တစ်ခုရမယ်ဆိုတော့တစ်ဖြည်းဖြည်းနဲ့ပို့ပြီးတော့ network ကပို့ပြီးတော့ကျဲလာတာပေါ့ဗျာဒါတွေကနောက်ပိုင်းကျရင်မရှိမဖြစ်လိုအပ်လာလိမ့်မယ်လို့ကျွန်တော်အနေနဲ့ယူဆတယ် EV ကတစ်ဖြည်းဖြည်းများတဲ့များလာလို့ရှင့်အဲ့ဒါကြောင့်မို့လို့မိမိတို့လုပ်ငန်းတွေကိုပို့ပြီးတိုးချဲ့နေတယ်ဆိုလို့ရှိရင်လည်း EV နဲ့ဆက်သွယ်ဖို့အတွက်ဖိတ်ခေါ်လိုက်ပါလူတွေတော်တော်များများမေးကြတယ် application နဲ့ကိုယ့်ဘူအားပေးရမှာဆိုခက်လာနဲ့မေးကြတယ်ဘာမှမခက်ဘူးကျွန်တော်လက်တွေ့လို့ပြအဲ့တော့ sub charge ဘယ်လိုမျိုးလောက်ရတယ်ဆိုတော့ကျွန်တော်ပြမယ်ဒီမှာ charging gun ကိုအရင်ယူလိုက်တော်တော်လေးနဲ့ charging gun လေးကိုယူလိုက်ကောင်းကိုဖွင့်လိုက်ပြီးရင်မိမိကားက DC charging အပေါက်ရှိတယ်เนาะဒါကတော့ GPD ကောင်းလို့ခေါ်ပါတယ်ဒီကောင်းကိုเนาะ GPD ကောင်းလို့ခေါ်တယ်အဲ့မှာတက်လိုက် cloud ဆိုရင်ရတယ် okay အဲ့တော့ကျွန်တော် application လေးလိုသွားပြီစက်မှာလဲဟိုမှာ preparing ဆိုပြီးပြတယ်เนาะအဲ့တော့ app လေးဖွင့်မယ် EV နဲ့ application နဲ့ကိုဝင်မယ်သူကအရန်ရိုးရှင်းတယ်ဗျာသိလားဒီမှာ scan QR code ဒီမှာ3ခုလေးချပြတာကြိုက်တဲ့ code ကို scan ဖတ်လိုက်လို့ရတယ်အဲ့တော့ EV နဲ့ application နဲ့ကိုဝင်မယ်ပြီးရင်ဒီအောက်မှာအလဲကောင်တက်တဲ့မှာ QR scan ဆိုတဲ့နေရာလေးရှိတယ်အဲ့ဒါလေးကိုဒီမှာ Riot Town ကြီး Hotel တဲ့ဒီမှာတက်တဲ့ scan ဖတ်လိုက်လို့ရှိရင်စပြီးတော့အားသွင်းလို့ရတယ်ပြီးရင်အဲဟုတ်ပြီအဲ့ရဲ့ညာဘက်တောင်းမှာ charging gun ကို AB ရွေးလို့ရတာရှိတယ်အဲ့တော့ဒီမှာလေးရှင်းနေအောင်ရေးပေးတာရသိလားဒီမှာ charging gun A charging gun B ရှင်းနေအောင်ရေးပေးတာဟော A ဆိုရင် A ကိုရွေးလိုက် B ဆိုရင် B ကိုရွေးလိုက်ပြီးလို့ရှိရင်အချိန်နဲ့အားသွင်းမလား full charge လုပ်မလားအောက်မှာထပ်ရွေးလို့ရတယ်ကျွန်တော်က full charge လုပ်မယ်ဆိုရင် full charge ကိုနှိပ်လိုက်ပြီးချင်းစပြီးအားသွင်းဒါပေမဲ့ကျွန်တော်ကမနေ့ကဟိုတယ်ရောက်ချင်းကားကိုရက်ပြီးတာနဲ့အားသွင်းလိုက်တာဖြစ်တော့ကားအားအပြည့်ဖြစ်ဆိုတော့သွင်းလို့မရဘူးပေါ့နော်အဲ့တော့ကျွန်တော်ပြောတဲ့ပုံစံလေးပဲအစ်င့်လေးနှစ်ချက်လောက်ဖြတ်လိုက်ရတယ်ဆိုလို့ရှိရင်ကားအားသွင်းလို့ရနောက်တစ်ချက်အဲ့မှာနည်းနည်းလေးလူတွေနည်းနည်းလေး confuse ဖြစ်နေရတယ်တခုရှိအဲ့ဒါဘာလဲဆိုတော့ member J နဲ့ကားအားသွင်းကားနဲ့မတူဘူးဖြစ်နေဒီ EV နဲ့ application ကိုသုံးပြီးတော့အခုလိုမျိုး sub charge နဲ့အားသွင်းနေတယ်ဆိုလို့ရှိရင် member ဝင်ဖို့တော့လိုပါတယ် member ကကြောင့်နှစ်စင်ချင်းနဲ့ဝင်လို့လည်းရတယ်ယာသပံဝင်လို့လည်းရကျွန်တော်ဆိုရင်ယာသပံဝင်ထားလိုက်တယ်ဘလောက်မှမရှိတာဗျာဝင်ထားလိုက်တယ်ကျွန်တော်ဝင်ထားလိုက်ပြီးတော့အခုလိုမျိုးအလွယ်တကူအားသွင်းမယ်ဆိုရင်သွင်းလို့ရတယ်အခုဒီမှာအားသွင်းပြီးပြီဆိုလို့ရှိရင် market pay နဲ့လည်းအလွယ်တကူပတ်စံရှင်းလိုက်လို့ရအဲ့တော့ဘာမှအခက်အခဲမရှိပါဘူး DC charging station ဖွင့်ပွဲအကြောင်းပြောရင်းနဲ့ဆိုရင်ကျွန်တော် knowledge sharing လေးနည်းနည်းလေးလုပ်ပြရရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကဒီမှာအလွယ်ပြောနေကြတာဗျာ level 1 2 3အဲ့ဒီအလွယ်ပြောနေကြအဲ့ဒါကြီးအမေရိကန်မှာသုံးတဲ့ဟာတွေအခုကျွန်တော်တို့အလွယ်မှတ်လိုက်မယ်ဆိုလို့ရှိရင် AC နဲ့ DC နှစ်မျိုးမှတ်လိုက်ရင်ရတယ်အခုဒီမှာအားသွင်းနေတာဆိုဒါ DC charging station အဲ့တော့ DC charging station ဒီမှာဆိုလို့ရှိရင်30 kW 60 kW 120 kW ဒါတွေကရှင်းတယ်ဒါတွေကမိမိအိမ်မှာတက်ဖို့ဆိုလို့ရ transformer တွေပါမရှိရင်တက်လို့မရအောင်ဆိုတော့ဒါ DC ပဲ AC ဆိုတာကတော့ကျွန်တော်ကားဝင်ရင်ပါတဲ့ကြိုးတွေခြားခြားကြိုးတွေရှိတယ်အဲ့ဒီကြိုးတွေက 1.5 kW 2.5 kW 3.5 kW ကျွန်တော်မြင်မှုတာတွေပေါ့နော်အဲ့ဒါတွေအကုန်လုံးက AC charger တွေပါအဲ့ AC charger တွေကိုလည်းတွေးကြရပလပ်ပေါက်မှာသွားထိုးလို့မရအောင်
သူရဲ့သတ်မှတ်ထားတဲ့ SOP တွေရှိတယ်။မှာမီဂျိုကဘယ်လောက်သုံးရမယ်၊ဘာပရိကာတွေခံရမယ်၊ RCBO တွေခံရမယ်စသဖြင့်ဒီလိုမျိုးအကုန်လုံးပြီးပြည့်စုံနေမှာပြီးအပ်တွေပါရိုက်ထားမှာသုံးတာကောင်းတယ်။မဟုတ်လို့ရှိရင်အန်ဒီရဲ့များရဲ့တချို့ခေါင်းတွေပါပျော်သွားတယ်လို့ကျွန်တော်လာမေးကြတဲ့လူတွေရှိတယ်။ဘာလို့ပျော်သွားလဲဆိုတော့သတ်မှတ်ထားတဲ့ socket တွေမသုံးလို့ထားပါစစ်စင်း MB က socket အမှန်မသုံးလို့စသဖြင့်ဒီလိုမျိုးတွေကြောင့်ဖြစ်တာဖြစ်တတ်တယ်တချို့ဓာတ်လိုက်တယ်လို့ပြောတယ်အဲ့ဒါကြတော့အက်တီဘိုင်းမချထားလို့ရှိရင်ကားဘော်ဒီကိုသွားကင်လို့ရှိရင်ဓာတ်လိုက်တဲ့ပြဿနာတွေပါရှိတတ်တယ်တချို့ charger တွေကဒီ acting system ကိုကြော်လိုက်လို့ရအဲ့တော့မြည်စရာတွေကတချို့ကြောက်လဲကြော်ပေးလိုက်တာပေါ့နော်တကယ်တော့မကြော်သင့်ပါဘူးမကြော်သင့်မယ်နဲ့သူ့ရဲ့သတ်မှတ်ထားတဲ့ SOV အတိုင်းသုံးသင့်ပါတယ်အဲ့ဒါ AC charger ကိုပဲကျွန်တော်ခုပြောရတာအိမ်သုံး platform မှာထိုးပြီးသုံးရတဲ့ဟာကိုပြောရတာနောက်ထပ်တစ်ခုထပ်ပြောရမယ်ဆိုရင် 7 kW ရှိတယ် 11 kW ရှိတယ် 22 kW ရှိတယ်အဲ့ဒါကြီးလဲ AC charger ပါပဲအိမ်မှာသုံးလို့ရပါတယ်အိမ်မှာပေါဝါမီတာရှိရဆိုလို့ရှိရင်ဒီ 7 kW charger တွေကို installation လုပ်ပြီးတော့သုံးလို့ရတယ်အဲ့တော့ကျွန်တော်ခုနပြောသွားတယ်ဟာခေါင်းချုံရောမင်းတို့ကဘာတွေလဲမသိဂျိုးတွေကလည်းဘာတွေလဲမသိ breaker တွေလည်းဘာတွေလဲမသိ socket တွေဟာရှုပ်ချက်တွေခတ်နေရပဲဆိုလို့ရှိရင်ဘယ်ဟိုမှဆက်သွယ်မနေပါနဲ့ EV net ကိုဆက်သွယ်လိုက်ပါ EV net မှာဓာတ်တွေအကုန်လုံးတွေ့ကို survey team တွေလည်းရှိတယ် installation team တွေလည်းရှိတယ် technician တွေလည်းရှိတယ်အကုန်လုံးရှိတယ် charger တွေလည်းအကုန်ရှိတယ်ဆိုတော့အဲ့တော့သူတို့ဖုန်းဆက်ပြီးခေါ်လိုက်တာနဲ့သူတို့အိမ်မှာတခါတည်းအကုန်လုံးလာပြီးစီမံပေးသွားမှာဖြစ်ပါတယ်စိတ်ချလက်ချနဲ့တက်လို့ရပါတယ် EV net ကကျွန်တော်တို့နဲ့အတူတူတက်ခဲ့တဲ့ charger ပေါင်းကမနှဲပါဘူးသူရဲ့ charger network ကြီးကလည်းနည်းနည်းနော်နော်ဟာကြီးမဟုတ်ဘူး DC charger station တွေပြောမယ်ဆိုရင်အခုတောင်ကြီးမှာရှိတယ်ပုဂံမှာလည်းရှိပြီးသွားပြီပသိမ်မှာလည်းရှိပြီးသွားပြီစိုက်ထုံမှာလည်းရှိပြီးသွားပြီရန်ကုန်မြို့ထဲမှာဆိုလို့ရှိရင် AC charger တွေအများကြီးသူတို့စီစဉ်ပေးထားတာကိုတွေ့ရတယ်အဲအကြောင်းမို့လို့တခုခုတင်းစစ်ကားအိမ်နဲ့ပတ်သက်လို့လိုအပ်တာရှိတယ်ဆိုလို့ရှိရင် EV net ကိုဆက်သွယ်ဖို့ပြောပြတယ်အဲ့တော့ကျွန်တော်အခု charging station ဖွင့်ပွဲအကြောင်းပြောရင်းနဲ့ဘာလေးပြောစရာရှိလဲဆိုတော့တချို့တော်တော်များများဘာဖြစ်တတ်လဲဆိုတော့အာသွင်းနဲ့ charger gun lock ဖြစ်သွားတာကြီးဖြစ်တတ်တယ်အဲ့ဒါဆိုလို့ရှိရင်နံပါတ်1တစ်ချက်ဘာလုပ်လို့ရလဲဆိုတော့ car lock ကိုချမယ်ပြန်ဖွင့်မယ်ပြီးရင်ရေမောင်းဘက်တစ်ခါကိုဖွင့်ပြီးတော့ဒီ gun ကိုဆွဲချုပ်လိုက်ရင်ပြုတ်သွားတတ်တယ်အဲ့ဒါနံပါတ်1တစ်ချက်နံပါတ် 2 tip ကကြတော့ဘာလဲဆိုတော့အခုဒီမှာ charger head ဒီမှာဒီလိုမျိုးပင်လေးရှိတယ်လိုပင်လေးရှိတယ်အဲ့ပင်လေးကို charger head ရဲ့ဘယ်ဘက်မှာအပေါက်လေးရှိတယ်အဲ့အပေါက်ထဲကိုထိုးလိုက်လို့ရှိရင်လေဒီအပေါ်က lock ပြုတ်သွားတယ်အဲ့ဒါဆိုလို့ရှိရင်လေကျွန်တော်တို့ဆွဲဖြုတ်လိုက်လို့ရှိရင် charging gun unlock ဖြစ်သွားတယ်အဲ့နှစ်ခုကလည်းမရဘူး tip number 3ကိုပြောရမယ်ဆိုလို့ရှိရင်ဒီ charging gun အခုဖြုတ်လို့မရဘူးဆိုပါတော့ဒီ gun ရဲ့ဒီလက်ညှိုးနှားလေးမှာရှာလေးရှိတယ်အဲ့ရှာလေးအခုဘယ်ဘက်ကိုရောက်နေလဲကျွန်တော်အဲ့ရှာလေးကိုညာဘက်ကိုဆွဲလိုက်ပြီးတော့ clock နဲ့ပြီးတော့ဆွဲဖြုတ်လိုက်လို့ရှိရင်လေ charging gun unlock ဖြစ်သွားပါတယ်အခုကတော့ဖြုတ်လို့မရဘူးအခုဟိုမှာ connected ဖြစ်နေလို့ပါဟိုဘက်မှာသွားရင် stop လို့မှဒါကိုဖြုတ်လို့ရမှာဖြစ်ပါတယ်တော့အဲ့ကြောင့်မလို့တခုခုများ charging gunlock ဖြစ်နေရဆိုလို့ရှိရင်စိတ်မပူပါနဲ့ကျွန်တော်ပြောတဲ့အချက်၃ချက်ကိုတစ်ခုချင်းလုပ်ကြည့်လိုက်တစ်ခုမဟုတ်တစ်ခုမှအဆင်ပြေသွားပါလေအဲ့တော့ဒီဗီဒီယိုလေးအနည်းချုပ်ကိုပြောရအောင်မယ်ဆိုလို့ရှိရင် DC charging station တွေမှာအားသွင်းလို့ရှိရင်သူက60 kW နဲ့အားသွင်းတာဖြစ်တဲ့အတွက်10မိနစ်ကို1 kW တက်အားသွင်းမယ်ဆိုလို့ရှိရင်အဲ့တော့အလွယ်မှတ်မယ်ဆိုလို့ရှိရင် unit နဲ့ပြောမယ်ဆိုရင်10မိနစ်ကို1 unit တက်တယ်အဲ့တော့မိမိကားမှာအားဘယ်လောက်ရော့လဲရော့တဲ့ပုံမူတည်ပြီးတော့10မိနစ်ကို1 unit တက်သွားမှာဖြစ်ပါတယ်အဲ့တော့0 to 80% ဆိုလို့ရှိရင်အားသွင်းတာညံလိမ့်မယ်ကားတော်တော်များများက80 to 100% ဆိုလို့ရှိရင်နည်းနည်းလေးကြာတယ်တချို့ကားတွေက 85% အထိကို60 နဲ့ပေးသွင်းတယ် 85% ကြော်သွားလို့ရှိရင် 30 နဲ့ပေးသွင်းတယ်95ကြော်သွားရင်15တို့ခွနှစ်တို့စသဖြင့်အဲ့လိုမျိုးတွေဖြစ်သွားဖြစ်တဲ့အတွက် 80 to 100% ကတော့နည်းနည်းလေးအချိန်ကြာတတ်ပါတယ်အဲ့ဒါလေးတော့ view ဆိုင်ရပါမယ်အဲ့တော့ဒီ video တစ်ခုလုံးရဲ့အနည်းချုပ်ကိုပြောရအောင်မယ်ဆိုလို့ရှိရင် user ဘက်ကပြောမယ်ဆိုရင်အရန်လွယ်ပါတယ် number 1က EV net application မှာ member ဖြစ်ဖို့လိုတယ် number 2ကတော့ဒီရောက်လာပြီးရတယ်ကားကိုထိုး charging gun ကိုတက် scan ဖတ်လိုက်တာနဲ့အားသွင်းလို့ရပါဘူးဘာမှမခက်ပါဘူးအရန်လွယ်ပါတယ်အဲ့တော့လုပ်ငန်းရှင်တွေဘက်ကိုပြောမယ်ဆိုလို့ရှိရင်လည်းမိမိမှာကား parking အခုလိုမျိုးနေရာရှိတယ်ဆိုလို့ရှိရင် EV net နဲ့ဆက်သွယ်လိုက်ပါဆက်သွယ်လိုက်လို့ရှိရင်တို့အခုလိုမျိုး DC charger ပဲဖြစ်ဖြစ် AC charger ပဲဖြစ်ဖြစ်လာပြီးတက်ပေးမယ် application လည်း support ပေးမယ်ပြီးတော့ဘာဝန်ထမ်းမှလည်းထားတရားမလို့ဘူးတော့ scan ပေးပဲပြီးတော့ network ကြီးအကုန်တစ်ခုလုံးကိုလည်းရောက်သွားမှာဖြစ်တယ်ပြီးတော့ငွေပေးချေတိုင်းပိုင်းရင်ဘာမှမလုပ်ကြရမလို့သူ EV net ကနေပြီးတော့အဆအဆုံးလုတ်သွားမှာဖြစ်တဲ့အတွက်လုပ်ငန်းရှင်တွေဘက်အတွက်ဆိုလို့ရှိရင်ခေါင်းကိုက်တက်တာပြီးတော့ network ပို့ပြီးတော့ရောက်သွားမယ် customer ပို့ပြီးရနိုင်တဲ့စနစ်တစ်ခုဖြစ်ပါတယ်ဗျအိမ်သုံး user တွေအနေနဲ့ဆိုလို့ရှိရင်လည်းကျွန်တော်ခုနပြောရ SOP တွေဘာမှသိကြရမလို့ပါဘူး EV net ကိုပဲဆက်သွယ်လိုက်သူ့အဆို service လာလုပ်မယ်သူ့အဆို installation လာလုပ်ပါအားလုံး one stop service ဖြစ်ပါတယ်အဲ့တော့ဒီ video လေးကိုလုံးဝအနည်းချုပ်တကယ်ပြောရပြီဆိုလို့ရှိရင်ကျွန်တော်တို့အရင်တော့တောင်ကြီးလာလို့ရှိရင်အရန်ကိုခက်ခဲခဲတဲ့အချိန်ကနေပြီးတော့အခုတနစ်ကျော်ကလာအတွင်းမှာ DC charger ကြီးဖြစ်လာတဲ့အတွက်ကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်လက်စစ်ကားတိုင်းအတွက် EV net ပါစီးတော်ဖြစ်ပါတယ်ဟာနောက်တော့ပြန်ခုမရဘူးရွက်ဝင်တာတော့အဲ့ဒါကြောင့်မို့လို့ခုများပြီးတော့ပါရှိပြီခဏလေးကဘလောက်တော့ပေါ့အဲ့ဒီတော့အခုလိုမျိုးညပြောမယ်3 2 1 go လဲနော်ဘောက်တော့ညပြောမယ်အဲ့တော့ကျွန်တော်ချာချာအကြောင်းပြောရင်းနဲ့ညပြောမယ်3 2 1 go